တင်မတိပဲလုံးမိနေတဲ့အိခါနီအမဆက်လေးကိုအချင်းကြကြလှုပ်လှုပ်ပြီးတဲ့ဒီရဲမှာတင်ဟာပင်မနှွမ်းနေနေပြီးတင်လှုပ်ချင်တဲ့အိတခုလေးတော့အရာကအိရပေါ်ပြစ်ချပြီးမိဆက်ချင်းဖြစ်ပါတယ်။အဲ့ဒီအခါတင်ဟာလူလိန်လိုက်လှဲ့လိုက်နဲ့တတောင့်တတာရှိတဲ့ပုံစံကိုရှာဖို့ကြိုးစားပါတော့တယ်။တခါလေမှာတော့တင်ရဲ့စိတ်ထဲမှာအဆုံးမဲ့အတွေးတွေဝင်လာပြီးတင်ဟာပင်မနှွမ်းနေနေရင်တောင်မအိပ်ဆက်နိုင်ပဲဖြစ်နေပါတယ်။ဒါဟာဘလို့ဖြစ်ရတာပါလဲ။အကြောင်းရင်းကတော့အလွန်ယိုရှင်းပါတယ်။တင်မတိတဲ့အိရမဝင်ခင်လုံးမိတဲ့အချင်းကြီးကြောင့်ပါပဲ။ဒါပေမဲ့အရင်ဆုံးမပြောခင်ကျမတို့ရဲ့ YouTube Channel လေးရှိသွားပြီး Subscribe လုပ်ရင်ကောင်းလောင်းလေးဖွင့်ထားပေးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။ကဲဆက်လိုက်ရအောင်။တင်ရေတောက်ချင်းခဏနေပါဦး။ဘာလို့လဲဆိုတော့လူတွေကရေပိုတောက်ပါမင်းကိုကျမအောင်ထိမ့်သိမ့်ပါလို့ပြောတတ်ကြတာမဟုတ်ဘူးလား။အမှန်ကတော့တင့်ခန္ဓာကိုယ်ဟာတနေ့လုံးရေတက်ဖြစ်နေဖို့လိုအပ်ပါတယ်။ဒါပေမဲ့တင်မအိတ်ခင်တနာရီလောက်အလိုမှာတော့ရေတောက်ခြင်းကိုမလုပ်သင့်ပါဘူး။ဒီလိုမှမဟုတ်ရင်တော့တင်အိတ်မရအောင်တစ်ခါတမ်းမှမဟုတ်နှစ်ခါလောက်အင်တာစီကိုသွားနေရပါလိမ့်မယ်။အဲ့ဒီအရာတွေပြင်ရေတောက်ထားတဲ့လူအများစုဟာရတကောင်ချိန်မှာအိယာနိုးပြီးပြည့်ပြော်ဖို့လည်းခက်ခဲကြပါတယ်။နှစ်တောက်ပလွန်တဲ့နှိုးစက်နာရီစိန်တွေလိုတောက်ပနေတဲ့နှိုးစက်နာရီတွေကိုရှောင်ရှားပါသင်ရနှိုးဖို့နှိုးစက်နာရီဟာအတန်အရန်ကျယ်ဖို့လည်းမလိုအပ်ပါဘူးနောက်ဆုံးပေါ်အလင်းရောက်ပြီးတဲ့နှိုးစက်နာရီတွေဟာသင်ရအိတ်ခံကိုလှပစေပေးမယ်သူတို့ရဲ့အလင်းဟာသင်ရအိတ်ဆက်ခြင်းကိုအန္တရာယ်ဖြစ်စေပါတယ်သင်ရအုံနောက်ကအမှောင်တုကိုသာလိုချင်တာကြောင့်ပုံမှန်ရွေးရှင်းတဲ့နှိုးစက်နာရီတွေကိုပဲရွေးချယ်သင့်ပါတယ်၃မအိတ်ခင်အစားအမျာကြီးစားခြင်းအိယာမဝေခင်အစားအမျာကြီးစားခြင်းဟာအိမ်မက်ဆိုးတွေဖြစ်ပေါ်နိုင်တာကိုမသိရသူတော့မရှိလို့ပါဘူးတကယ်တော့အစားအစာပမာဏသာမကသင်စားတဲ့အစားအစာအချိန်ကြောင့်လည်းပါဝင်ပါတယ်ညစာအတွက်အစားအစာတွေအများကြီးစားခြင်းအပြင်သင်ရဲ့အုံနောက်ကိုပုံမတက်ကြနေစေဖို့တိုက်တွန်းနေပါတယ်ဒါကြောင့်ညအချိန်မှာဒါဟာဆိုးရတဲ့အိမ်မက်တွေကိုဖြစ်ပေါ်စေတာပါဒါအပြင်ညစာအများကြီးစားခြင်းဟာသင်ရဲ့အစာချိန်စနစ်ကိုပျက်စီးစေနိုင်ပြီးကိုယ်လေးချိန်တိုးလာကအစာအိမ်ကိုလည်းပြဿနာဖြစ်လာစေပါတယ်။အခြားတစ်ဖက်မှာတော့သင်ရဲ့ညစာကိုအိမ်ရမဝင်ခင်နည်းနည်းလေးပဲစားခြင်းရလည်းမကောင်းတဲ့အချက်တစ်ခုပါပဲ။သင်ခန္ဓာကိုယ်ကသင်စားသမျှကိုအစာချိန်ဖို့ရုန်းကန်နေရတဲ့အတွက်အိမ်ရမဝင်ခင်2နာရီ3နာရီခန့်အလိုမှာအစာမစားဖို့ကြိုးစားသင့်ပါတယ်။ပြီးတော့ဗိုက်စားပြီးအိမ်မပြောဘူးဖြစ်နေရင်တော့အတီးလောက်ကိုသာစားဖို့ရွေးချယ်ပါလေလေကျင့်ငန်းလေတောက်တယ်လို့ပဲလေကျင့်ငန်းဟာသင်ရဲ့ခန္ဓာကိုယ်ကိုကျန်းမာစေတဲ့နည်းလမ်းဖြစ်ပါတယ်။ဒါပေမဲ့စန့်ကျင်ဘက်အနေနဲ့ညပိုင်းမှာပြင်းထန်တဲ့ရုပ်ပိုင်းဆိုင်ရာလေကျင့်ငန်းတွေပြုလုပ်ခြင်းဟာသင်ရဲ့အိပ်စက်ခြင်းကိုပိုမိုဆိုးရွားစေပါတယ်။အိယာမဝင်ခင်အနည်းဆုံး၄လရီခန့်အလိုမှာသာလေကျင့်ငန်းလုပ်ပါ။အကယ်၍သင်ဟာအလုပ်ချိန်ပြီးနောက်စိတ်ဖိစီးမှုလျှော့ချဖို့လိုအပ်ပါကလမ်းပေါ်မှာပြေးခြင်းဒါမှမဟုတ်လမ်းလျှောက်ခြင်းတို့ကိုသာရွေးချယ်သင့်ပါတယ်။ငါelectronic PC များတုံးခြင်းမအိတ်ခင်တင်ပုံတုံးတဲ့အချိန်တွေကိုရှော့ချတင်ပါတယ် electronic PC တွေကတင်အုံနောက်ကိုအလုံးလုံးစော်ပြီးဥဒါမကမငိမ့်မတက်ဖြစ်စီပြီးသူတို့ရဲ့ဖန်သားပြင်တွေဟာမကောင်းတဲ့အပြာရောင်လင်းနှန်းတွေကိုလည်းထုတ်လွှင့်ပေးနေပါတယ်အဲ့ဒီအလင်းဟာတင်ခန္ဓာကိုယ်ရဲ့အိပ်စက်ခြင်းဟော်မုန်း melatonin ကိုညှော်နှဲစီပြီးတင်ရဲ့အတွင်းပိုင်းအိပ်စက်တဲ့နာရီကိုပြောင်းလဲပါတယ်ရလက်အနေနဲ့တင်ရဲ့အုံနောက်ဟာအိယာဝင်ခြင်းရောက်ပြီးလို့မသိတာမျိုးဖြစ်လာပါတယ်အဲ့ဒီပြဿနာကိုရှောင်ရှားဖို့တင့်အနေနဲ့အပြာရောင်လင်းမဖောက်နိုင်တဲ့အထူးမျက်မှန်ကိုတက်ဆင်သားတင်ပါတယ်။ဒါမှမဟုတ်ရင်လည်းတင့်ရဲ့ဆက်ပစ္စည်းတွေမှာအထူးညပုံစံ special night မှုတွေကိုဖွင့်ထားတင်ပါတယ်။အကောင်းဆုံးဖြေရှင်းနည်းကတော့အိယာမဝင်ခင်တနားရီအလိုမှာဖုံးမျက်နှာပြင်အားလုံးကိုပိတ်ထားဖို့ပဲဖြစ်ပါတယ်။6တရေအိတ်ချင်းတရေအိတ်ချင်းဟာပုံမှန်ဖြစ်လို့ရှိတဲ့အရာဖြစ်ပါတယ်။ဒါပေမဲ့သင်ရဲ့ခဏတာမိဆက်ချင်းဟာနာယီဝတ်တက်ပူကြသွားရင်တော့အဲ့ဒီအရာဟာညဘက်မှာသင်ရဲ့အိမ်မပြောအောင်လုပ်နေပါလိမ့်မယ်။စစ်တမ်းကောက်ထားတဲ့စရင်လေးအရာတနေ့တာမှာခဏတာမိဆက်ချင်းကိုနှစ်သက်တဲ့သူတွေဟာအိပ်ပျော်စဉ်အသက်ရှူကြက်ချင်းနဲ့အိမ်မပြောနိုင်ခြင်းကဲ့သို့သောယောဂါလေးကိုမကြာခဏခံစားလေးရှိပါတယ်။ဒါကြောင့်သင်ဟာကောင်းကောင်းအိပ်ပျော်ခြင်းရင်နေ့လယ်ဘက်မှာတရေမအိပ်ပါနဲ့။အကယ်၍သင်အိပ်မယ်ဆိုရင်လည်း10မိနစ်တက်ပို့ပြီးမအိပ်ပါနဲ့။သင်ခန္ဓာကိုအပြန်ပြေးဖို့အလုံလောက်အချိန်လေးရှိပါတယ်။ခုနှစ်တက်တောင့်တက်တာမရှိတဲ့မှုရာအရေးကြီးကောင်းမွန်တဲ့မှုရာတွေကိုဝယ်ခြင်းအပြင်တင်းရဲ့တောက်ပါတဲ့နာဂတ်ကျမ်းမာရေကိုရှာဖွေနိုင်ပါတယ်။ဒါပေမဲ့မွေးစုဆောင်ဖို့သာအပြင်းနေပြီးတတောင့်တတမရှိတဲ့မှုရာတွေပေါ်မှာလှဲနေရင်တော့ကိုယ့်ကိုအကောင့်ထဲအစိုးကိုပို့ပြီးဖြစ်စီမှာပါ။တတောင့်တတမရှိတဲ့မှုရာဟာတင်းကိုနှင်းနှင်းချက်ချက်အိပ်ပျော်ခြင်းမဖြစ်စေပဲ။နောက်ကျောင်းနဲ့လေဝင်နာခြင်းမှုအမျိုးမျိုးကိုဖြစ်ပေါ်စေပါတယ်။၈အိပ်ပျော်ဖို့အိပ်စီသုံးရခြင်း
ထောင်ထဲကြည့်တဲ့သူတွေဟာအိမ်ရမဝင်ခင်အိစီအကူညီတွေယူကစိတ်ဖြစ်မှုနဲ့အိမ်မပြောမှုကိုကင်ထရဖြစ်ရှင်ကြပါတယ်။ဒါပေမဲ့ဒါဟာအကောင်းဆုံးအကြံဉာဏ်မဟုတ်ပါဘူး။ပထမဆုံးအနေနဲ့သင်ရဲ့ခန္ဓာကိုယ်ဟာအိပ်စက်ခြင်းကိုခံနိုင်ရှိလာမယ်။မကြမီမှာပဲသူတို့ဟာသင်ပေါ်အကျိုးသက်ရောက်မှုရှိတော့မှာမဟုတ်ပါဘူး။ဒုတိယချက်အနေနဲ့နောက်တစ်နေ့မှာသင်ဟာပင်ပန်းနှံ့နေနေပြီးသင်ရဲ့စွမ်းအားကိုအသုံးမပြုနိုင်တော့ပါဘူး။နောက်ဆုံးအိပ်စီတောက်ပြီးမှသင်တဘာဝကျစွာအိပ်ပျော်သွားခဲ့ရင်တော့ပုံမှုဆိုးရွားသွားပါလိမ့်မယ်။ကိုယ်စာအုပ်ဖတ်ခြင်းဟုတ်ပါတယ်ဒီတကူကတော့ထိတ်လန့်စရာကောင်းပါတယ်ပုံမှန်စာဖတ်သူတွေနဲ့စာအုပ်ဆွဲနေတဲ့သူတွေစီကစာဖတ်ခြင်းဟာကောင်းတဲ့အနေထားဖြစ်ပြီးသင်ဘဝအတွက်စာဖတ်ရာကနေအကျိုးဖြစ်တွန်းစေကြောင်းပြောပြတာကိုကြားနေရပါတယ်စာဖတ်ခြင်းဟာအိတ်ခန့်နေလေးထားတကူမဟုတ်ခဲ့ရင်တော့ကျမလည်းညင်းစရာအကြောင်းမရှိပါဘူးစာဖတ်ခြင်းဟာရုပ်ရှင်ကြည့်ခြင်းနဲ့မိုဘိုင်းဂိမ်းကစားခြင်းတွေလိုပဲသင်ရဲ့စိတ်ကိုစိတ်လှုပ်ရှားစေပါတယ်သင်ဖတ်နေတဲ့စာအုပ်ကစိတ်ဝင်စားစရာကောင်းရင်ကောင်းတယ်လို့အစာအုပ်ကိုပေးဖယ်ထားဖို့မဖြစ်နိုင်ပါဘူး။ဒါကြောင့်သင်အိတ်ချိန်တန်ရင်အိမ်နိုင်အောင်ညဘက်တွေစာမဖတ်ပါနဲ့။တစေအိမ်မောကြတဲ့လုံယိုးလို့စင်မရှိခြင်း။အိတ်ဆက်ခြင်းနဲ့ပတ်သက်လာရင်လုံယိုးလို့စင်ရှိဖို့အရေးကြီးပါတယ်။ပုံပြီးအရေးကြီးတာကအဲ့ဒီလုံယိုးလို့စင်ကိုဆွဲကင်ထားဖို့လည်းလိုအပ်ပါတယ်။သင်အိမ်ရာဝန်ချိန်မှာ၄၀နေတိုင်းနောက်တစ်ချိန်မှာနှိုးထားဖို့ရှိတယ်လို့စိတ်ထဲဆွဲမှတ်ထားပါ။စိတ်မကောင်းစရာကောင်းတာကတော့သင်ဟာပုံမှန်မဟုတ်တဲ့အချိန်အချိန်ကြာရှိနေပါကအဲ့ဒီရာဟာသင်ရဲ့အတွင်းပိုင်းအချိန်နာရီတွေကိုရှုပ်ထွေးစေပြီးအိပ်ဆက်ခြင်းပြဿနာတွေဖြစ်ပေါ်လာစေပါတယ်။အစပိုင်းမှာသင်အိပ်ရာပေါ်ရောက်ပြီးနောက်အိပ်ပျော်သွားဖို့အခက်အခဲတွေရှိနိုင်ပါတယ်။ဒါပေမဲ့လုံနေခြင်းကာလပတ်လုံးသင်ဟာသင်ရဲ့အိပ်ပျော်ခြင်းအချိန်စရာကိုရှာတွေ့နိုင်ပြီးပုံမှန်လွယ်ကူစွာအိပ်ပျော်လာပါလိမ့်မယ်။ဆက်တဲ့မာရွေးနဲ့အိပ်ဆက်ခြင်းဤထားသင်ဟာတင့်တော်တဲ့အိပ်ဆက်ခြင်းအနေထားကိုမတွေ့ရသေးတဲ့အတွက်နောက်ကျောနာခြင်းချင်းမျက်လုံးနေခြင်းလယ်ပင်းနာခြင်းတွေနဲ့နိုးနေနိုင်ပါတယ်။စကားမဆက်ကျွမ်းကျင်သူတွေကသင်ရဲ့အစာအိမ်ပေါ်အားပြုပြီးအိပ်ခြင်းကိုအကြံမပြုကြပါဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအရာဟာသင်ရဲ့လယ်ပင်းနဲ့နောက်ကျောအပေါ်အလွန်အကျွံမတက်မတာဖြစ်စေခြင်းကြောင့်တနည်းတာအတွင်းအိပ်မပျော်ခြင်းနဲ့အဆင်မပြေမှုတွေဖြစ်ပေါ်စေနိုင်ပါတယ်။ပြီးတော့အကောင်းဆုံးအိပ်ဆက်ခြင်းအနေထားကတော့သင်ရဲ့ဒူးကောင်ကိုထောက်မတဲ့ခေါင်းငယ်လေးတစ်ခုထားရှိခြင်း။သင်ရဲ့ဒူးကြားမှာခေါင်းကိုခွာအိပ်ခြင်းအနေထားနဲ့အိပ်ဆက်သင့်ပါတယ်။ဆက်နေအလုပ်အကြောင်းစဉ်းစားခြင်းလူအများစုဟာအိယာမဝင်ခင်အလုံးနဲ့ဆိုင်တဲ့ပြဿနာတွေလှုပ်ဖို့စရင်နေနဲ့ပြီးဆောင်ရမယ့်ငွေတောင်းခံလာတွေကိုမစင်စားပဲမနေနိုင်ကြပါဘူးအဲ့ဒီတွေတွေဟာများသောအားဖြင့်စွန့်ရင်စိတ်ကိုဖြစ်ပေါ်စေပြီးအိပ်ဆက်ခြင်းကိုပုံမှုဆိုးရွားစေပါတယ်အိယာဝင်ခြင်းမှာစိတ်ဖြစ်စည်းမှုတွေကိုအာရုံမထားပဲနေခင်ပိုင်းအချိန်မှာသာအလုံးနဲ့ဆိုင်တဲ့စိုးရိမ်မှုတွေကိုဖြေရှင်းခြင်းအားဖြင့်စိတ်ဖြစ်စည်းမှုတွေကိုရှောင်ချသင့်ပါတယ်ဆက်သုံးချမ်းနေခြင်းတင်းရဲ့ချက်လောက်ဟာလူခန္ဓာကိုအစိတ်ပိုင်းဆိုတာတဲ့ရေခဲတုံးနှစ်တုံးနဲ့တူနေရလို့ခန်းစားနေရရင်ညတကောင်အချိန်မှာနှူးထလာရပါတယ်။ကျမလည်းအဲ့လိုအဖြစ်ပြက်တွေကြုံတွေ့ရတဲ့အခါကျမရဲ့ချက်တော့နှွေးမနေတာကြောင့်အိပ်ပျော်ဖို့အရန်ခတ်ပါတယ်။ဒါကြောင့်ညအချိန်မှာတင်းရဲ့ချက်တော့အေးမပတ်ချင်ဘူးဆိုရင်တော့အိယာမဝင်ခင်နှွေးတဲ့ချွေးတစ်စုံယူထားဖို့တတိယပါ။တနည်းအားဖြင့်ဆောင်ပါလိချုပ်ထားရင်လည်းရပါတယ်။ဆက်လေကော်ဖီတောက်ခြင်းနောက်ဆုံးအနေနဲ့ည9နာရီနောက်ပိုင်းမှာတော့ကော်ဖီမတောက်ပါနဲ့ဒါဟာတိတ်ကိုသိတာထင်ရှားပါတယ်အိပ်ဆက်ခြင်းတဲ့ကော်ဖီတို့ဟာဆန့်ကျင်ဘက်အရာတွေပါအဲ့ဒီကော်ဖီတွေဟာလှုံ့ဆော်တဲ့နေရာမှာအစမ်းထက်လှပြီးသင်အားရှိစေဖို့ကူညီပေးပါတယ်သင်အိပ်ပျော်သွားတဲ့ဆိုရင်တောင်မှသင်ရဲ့အိပ်ဆက်ခြင်းဟာပုံမှန်အတိုင်းနှိမ့်ချချိုက်အနားယူရမှာမဟုတ်ပါဘူးဒါကြောင့်အထူးကြံတင်သူတွေကတော့နေ့လယ်စာစားပြီးနောက်ကော်ဖီမတောက်ဖို့ပြောပြကြပါတယ်အိပ်ဆက်ခြင်းဟာသင်ရဲ့ခန္ဓာကိုယ်အတွက်အလွန်အရေးကြီးပါတယ်။အိပ်ဆက်မှုဟာစွမ်းအင်ကိုပြန်လည်ရရှိစေဖို့သင်ရဲ့ကိုယ်ခန္ဓာစနစ်ကိုမြင့်တင်ဖို့စိတ်ဓာတ်ကျယောဂါကိုကာကွယ်ဖို့နဲ့လေဖြတ်ခြင်းနဲ့နှလုံးယောဂါဖြစ်နိုင်ခြေတွေကိုညှော့နည်းစေဖို့ကူညီပါတယ်။စိတ်ပြည့်စုံမှုများခြင်းနဲ့သွေးပေါင်ချိန်များခြင်းတို့ကလည်းအိပ်မပျော်ခြင်းကိုဖြစ်စေပါတယ်။အကယ်၍သင်ဟာကြာရှည်စွာအိပ်မပျော်ဘူးဖြစ်နေရဆိုရင်တော့ရုပ်ပိုင်းဆိုင်ရာဒါမှမဟုတ်စိတ်ပိုင်းဆိုင်ရာဖျားနာမှုခံစားရနိုင်ပါတယ်။ဒါကြောင့်အိယာမဝင်ခင်ဒီဗီဒီယိုထဲမှာဖော်ပြထားတဲ့အရာတွေကိုရှောင်ရှားပါဒါဆိုရင်တော့နောက်တစ်နေ့မှာပုံမူချိန်တက်စွာတက်တောင့်တသားရှိနေပါလိမ့်မယ်သင်ဟာညဘက်တွေအိမ်မရဖြစ်နေသူလားဓမ္မမဟုတ်နှင်းနှင်းချက်ချက်အိပ်ပျော်တတ်တဲ့သူလားကွန်မန့်နေထဲမှာပြောသားပြီးကြပါဦးအကယ်၍သင်ဟာယနေ့အရာအသစ်တစ်ခုခုကိုသင်ယူခဲ့ရတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုလိုက်ပေးပါပြီးရင်တော့တငယ်ချင်းတယောက်နဲ့အတူ share ပေးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခါမှပြန်ဆောင်ကြမယ်နော်